ရော်ရီတိုင်းပသိမ်မြို့မှာကိုဗစ် -19 ရောဂါနဲ့သေဆုံးမှုမြင့်တက်နေပြီးနေ့စဉ်လူပေါင်း50ကျော်သေဆုံးနေပါတယ်။ Pride အဖွဲ့တွေကလည်းမနိုင်မနှင်းဖြစ်နေပြီးမနက်ပိုင်းကနေညပိုင်း2နာရီလောက်ထိမိသားစုပေးနေရကြောင်းပြောပါတယ်။ဇူလိုင်လ17ရက်နေ့တရက်ထက်တွင်ကိုဗစ်လူနာ65လောင်းတည်ယူခဲ့ရပြီးမိသားစုဇက်ထဲ3လောင်းတစ်ပိုင်းနဲ့ထက်ကမရှိွားတဲ့အခြေအနေဖြစ်နေကြောင်းမနောဖြူ Pride အသင်းကကိုအေမွန်းထွန်းကပြောပါတယ်။အဓိကတော့ကိုကျွန်တော်အေယာဝီဒရိုင်းလုံးကိုတနိုင်ငံလုံးတစ်မြို့နယ်လုံးမှာဖြန့်ကျင်းနေရတာအောက်ဆီဂျင်လောက်ကတနည်းလိုအလောင်းကျွန်တော်ပသိမ်မျိုးရဲ့ဒီမနောလူမှုကူညီရေးအဖွဲ့ကတနည်း50နဲ့60ဝန်းကျင်65ရောက်အထိရှုပ်နေရတယ်။ညနေ7:00 3:00လောက်ရှုပ်ရပါတယ်။ကျွန်တော်ပသိမ်မနောလူကတကြိုနှလုံးနဲ့ရန်နေစကားဖြင့်လေးရောက်ပဒိမ်မြို့မှာဇူလိုင်တရနေ့ကစပြီးဇူလိုင်17ရက်နေ့အထိကိုဗစ် -19 ရောဂါနဲ့သေဆုံးသူ358ဦးထိရှိကြောင်းမနောဖြူလူမှုကွန်ရက်အသင်းကပြုစုထားတဲ့မှတ်တမ်းတွေအရသိရပါဗယ်။အောက်ဆီဂျင်မလုံလောက်မှုတွေနဲ့လုံလောက်တဲ့ဆေးဝါးကုသခွင့်အများရှိတာကြောင့်လူနာတွေဟာနေအိမ်ထဲမှာနေစဉ်သေဆုံးနေရကြောင်း Pride အသင်းကဝေဖန်ပါတယ်။ပဒိမ်မြို့ဒုတိယဆေးရုံအုပ်ကြီးကတော့နေစဉ်သေဆုံးသူကိုမသိကြောင်းပြောဆိုခဲ့ပြီးလုံလောက်တဲ့ဆေးကုသမှုတွေပေးနေကြောင်းပြောပါဗယ်။အဲဒါတော့ပြောလို့မရဘူးခင်ဗျ။သူ့ရဲ့နဲ့သူမဆိုးဘူးပေါ့။လူနာပြောရင်ဆိုးရင်မတူဘူး။ကျန်တဲ့မြို့အဲ့ဒါပြောလို့မရ။ဟောညရင်လည်းညနေနေနေ။ကျမ်းမြကျမ်းမြတယ်မပြောတတ်ဘူးခင်ဗျာ။တခါတလေတယောက်မြောက်။တခါတလေ56ရောက်အဲ့လောက်ပါ။ဟော။အောက်ဆီဂျင်ကလုံလောက်မှုလာတော့ဒူနာဘုံမူတီတာပေါ့။ဒူနာတဲ့အောက်ဆီဂျင်ရှူတဲ့ဒူနာညရင်တော့မလုံလောက်ဘူးပေါ့။အောက်ဆီဂျင်ရှူတဲ့ဒူနာနေရင်တော့လေသူ့အနေနဲ့အဆင်ပြေတာပေါ့။ဒူနာတွေရကြောင်းနေတယ်မတူဘူး။ကျွန်တော်တို့ကတော့ဆေးရုံရောက်လာတဲ့ကျွန်တော်က positive မှန်လည်းညတော့ကျွန်တော်တို့ဆေးရုံနဲ့ဆိုင်တာပေါ့။ AKT မှန်ညတော့ကျွန်တော်ဆေးရုံမှာတော့နေရာမရှိတော့ရှူတာပေါ့။ဟုတ်ကဲ့ဒီတော့အနောက်ကလူနာတွေပါညာဆိုတော့သူကတော့အပြင်မှာပေါ့နော်ကျွန်တော်တို့ကဒီမှာဆေးရုံမှာကြာတော့ကျွန်တော်တို့ဆေးရုံတက်ဖို့လိုအပ်တဲ့လူနာတွေကြောက်တာနေရာတော့ရှိပါတယ်ပဋိမ်မြုပ်ပြည်သူတွေရဲ့လေးစားချစ်ခင်မှုအပြည့်အဝရရှိထားတဲ့ပဋိမ်ခရိုင်ဆေးရုံအုပ်ကြီးဒေါက်တာတမင်းထွန်းဟာဆီယနာသိမ့်ပြီးကလေးကအမိန့်အာဏာပြည်ဆိုင်ရေးစီဒီအမ်ပြုလုပ်ဖို့လှုံ့ဆော်မှုကြောင့်စစ်ကောင်စီရဲ့ဖမ်းဆီးထိန်သိမ်းခြင်းခံထားရတယ်လို့တခြားကျမရဲ့ဝန်ထမ်းတွေလည်းစီဒီအမ်လှုပ်ရှားမှုမှာပါဝင်နေကြသေးပါကိုဗစ်ကူးစက်ခံသူတွေဟာပဋိမ်ဆေးရုံကိုတွားတက်မဲ့ဆိုရင်တောင်ကုအောက်ဆီဂျင်အိုးနဲ့ဆေးဝါးတွေကိုယ်တိုင်ယူသွားရတာဖြစ်ပြီးလုံလောက်တဲ့ကုသမှုတွေမပေးကြောင်းပရိုက်တာအဖွဲ့တွေကပြောပါတယ်လူမှုကွန်ရက်အသင်းတွေဟာပဋိမ်မြုပ်အောက်ဆီဂျင်လိုအပ်ချက်ဖြည့်ဆည်းနိုင်ဖို့ရန်ကုန်မြို့ကအောက်ဆီဂျင်စက်ရုံတွေစီမာတန်းစီယူနေရတာဖြစ်ပြီးလုံလောက်မှုမရှိကြောင်းပြောပါတယ်ဆေးရုံပြဿနာကအောက်ဆီဂျင်လို့ဆေးရုံကျက်သွားရင်ဆေးရုံမှာတဲ့အောက်ဆီဂျင်အိုးယူသွားရတယ်ဒီမှာအောက်ဆီဂျင်မရှိဘူးပေါ့နော်ဒါအဲ့လိုအခြေအနေမျိုးတပိုင်းရယ်နောက်တစ်ပိုင်းကဘာလဲဆိုတော့ဥပမာမိနဲ့မှာတွားတက်တာပဲညမမှာတွားတက်တဲ့လူတွေအတွက်ပုံပြဿနာရှိတဲ့တယ်ဥပမာဗျာဟိုမှာတကယ်အသက်ကြီးကျလာထိုးဖို့ဆေး၄မျိုးလောက်လိုဝယ်ရဒါနဲ့အချိန်နိုင်၉နိုင်လောက်မှဆိုင်နေပိတ်ထားတယ်ဘယ်လိုဝယ်မလဲနောက်တစ်ခုပြဿနာကပါလဲဆိုအဲ့လိုဆေးတိုင်းတွေပိတ်ထားတဲ့အဲ့အတွက်ကြောင့်သူမတည်ခြင်းမတည်တိုက်တဲ့လူတွေပုံရတယ်ပေါ့နော်အဲဒီလိုလွယ်လင်းလို့ကူရနိုင်တဲ့ဒီလိုကိုဗစ်ကာလမှာလွယ်လင်းတဲ့ကူရနိုင်တဲ့ဒီနိုင်ခုဆေးမျိုးဆေးဝါးကြီးဖန်ပြီးပြီးလို့ဝယ်ရမယ်ဆိုတဲ့သူဈေးနဲ့သူပေါ့နော်ဝယ်နိုင်လောက်တဲ့အနေအထားမျိုးကြီးဖန်ပြီးပြီးလို့လိုအဲ့လိုထိုးနိုင်တဲ့အခင်းချင်းမျိုးကိုဟိုဆေးဝင်တက်တက်ဖို့နေရာမရှိတော့အခုဒီစားကြသွားတဲ့လူတွေကိုအဲ့လိုနေတိုင်းလာသူ့ဆေးရုံမတက်မဲ့နေတိုင်းလာသူ့ဆူထိုးတဲ့လူတွေအဆင်ပြေဖို့လေသူ့ဆေးရုံစီကနေဖန်တီးပြီးသူ့လူလေးတွေလို့ခင်လို့ဆေးရုံမှာလေစစ်ကောင်စီကအောက်ဆီဂျင်ဖြန့်ဝေမှုကိုထိန်းချုပ်ကန့်သတ်ထားတာကြောင့်ဇူလိုင်လအတွင်းမှာမြန်မာနိုင်ငံအနှံ့များတည်ဆုံမှုများပြားခဲ့ပါတယ်အောက်ဆီဂျင်လိုအပ်ချက်မြန်မာနေတဲ့ပသိမ်မြို့မှာလည်းနေ့စဉ်လုံလောက်တဲ့အောက်ဆီဂျင်ပမာဏမရနိုင်ပါကတည်ဆုံမှုတွေဟာပုံမှန်ဆိုးရွားလာနိုင်ကြောင်းဒေသခံပရိုက်တာအသင်းတွေကပြောပါတယ်ခင်ဗျာ